အားလုံးပဲမင်္ဂလာပါဒီနေ့မှာတော့ Premiere Pro interface အကြောင်းကိုဆက်လက်လာတော့ကြမှာဖြစ်ပါတယ်ပထမဆုံးအနေနဲ့ Premiere Pro software တွေအားလုံး install လုပ်ထားပြီးပြီလို့ယူဆပါတယ် Premiere Pro software ကိုစဖွင့်လိုက်တာနဲ့ဒီလိုပုံစံနဲ့တွေ့ရမှာဖြစ်ပါတယ်သူ့ရဲ့ version တွေမတူရင်လည်းပဲသူ့ရဲ့အလုပ်လုပ်ပုံကတော့အားလုံးကအတူတူပဲဖြစ်ပါတယ်နားမလည်စရာအကြောင်းမရှိဘူးရှုပ်ခြင်းလဲရှုပ်နေလိမ့်မယ်ဒါပေမဲ့ကျွန်တော်တို့ point လေးတွေပြောသွားတဲ့အခါမှာလွယ်လွယ်ကူကူနဲ့နားလည်နိုင်အောင်အခုမှစပြီးတော့မှမိတ်ဆက်ရမယ့်သူတွေအတွက်အခြေခံပြီးတော့မှပြောပြသွားပေးမှာဖြစ်ပါတယ်ဟုတ်ပြီပထမဆုံးအနေနဲ့ကျွန်တော်တို့ interface ကြီးကိုရောက်လာတယ်ပေါ့ဗျာရောက်လာရင်ကျွန်တော်တို့ဒီနှစ်ခုကအရေးကြီးဆုံးပဲဖြစ်ပါတယ် new project နဲ့ open project new project ဆိုတာကတော့အားလုံးသိကြတဲ့အတိုင်းအသစ်ပေါ့နော် project အသစ်ကိုကျွန်တော်တို့စဖန်တီးမယ်နောက်တစ်ခုက open project ကျွန်တော်တို့လုပ်ထားပြီးသား project တွေကိုပြန်ဖွင့်တဲ့နေရာမှာ open project ကိုအသုံးပြုရတာဖြစ်ပါတယ်ဟုတ်ပြီ home ဆိုတာကတော့ကျွန်တော်တို့ဒီ home welcome space ပေါ့နော် welcome to Premiere Pro ကျွန်တော်တို့နာမည်ပေးထားရင် John ပေါ့ဗျာဒီ welcome နေရာက home နေရာဖြစ်ပါတယ် learn ဆိုတဲ့နေရာကတော့ Adobe product ကထုတ်ပေးတဲ့ sponsorship တွေပြီးတော့ tutorial video တွေ tips and tricks လေးတွေတွားကြည့်ချင်တဲ့အခါမှာကြည့်လို့ရအောင်သူ့ရဲ့ interface မှာထားပေးထားတာဖြစ်ပါတယ်ဒီမှာ all in app tutorial ကျွန်တော်တို့ tutorial လုပ်ကြည့်နေဆိုရင်တော့ဒီနေရာမှာတွားပြီးတော့မှလေ့လာလို့ရတယ်ဘယ်လိုလေ့လာရမလဲဆိုတဲ့နည်းလမ်းကိုသိပြီးသွားရင်တော့ကြိုက်တဲ့နေရာမှာတွားပြီးတော့မှလေ့လာလို့ရပါတယ် Premiere Pro မှာလည်းပဲကျွန်တော်တို့တက်တယ်လို့နားလည်တယ်လို့တွားလေ့လာလို့ရပါတယ်ဒီမှာကျွန်တော်တို့ text base ကျွန်တော်တို့ text ကိုအခြေခံပြီးတော့မှ edit လုပ်လို့ရတဲ့နေရာရှိတယ်နောက်တစ်ခုက animation basics animation တွေလုပ်ရမယ်ပြီးတော့ shape your video vision ဒါကတော့ masking အကြောင်းတွေဒါတော့ Adobe product ကလေ့လာခြင်းတဲ့သူတွေအတွက်ထားပေးထားတာဖြစ်ပါတယ်အများကြီးပဲအားရင်တော့တွားကြည့်ပါဟုတ်ပြီဒါတော့ tutorial video တွေထားတဲ့နေရာကြီးဖြစ်ပါတယ်အောက်က new team project ဆိုတာကတော့ကျွန်တော်တို့ team တွေနဲ့အလုပ်လုပ်ခြင်းတဲ့အခါမှာ new team project ကိုအသုံးပြုရတာဖြစ်ပါတယ်ပြီးတော့ team တွေကလုပ်ပြီးတဲ့အခါမှာကျွန်တော်တို့ပြန်ဖွင့်ခြင်းတဲ့အခါမှာ open team project ကိုပြန်သုံးရပါတယ်ဆိုပါတော့ team တစ်ခုက cutting လုပ်တယ်နောက် team တစ်ခုက color grading လုပ်တယ်နောက် team တစ်ခုက transition တွေ effect တွေထည့်ပေးတယ်ပေါ့ဗျာဒီလိုမျိုးနေရာမှာကျွန်တော်တို့ team တွေနဲ့အလုပ်လုပ်တဲ့အခါမှာအသုံးပြုရတဲ့နေရာဖြစ်ပါတယ်အောက်ဆုံးကဟာကြတော့ open Premiere Rush project တွေ့ဘူးမှာပါသူ့ရဲ့ logo ကဒါမျိုးဖြစ်ပါတယ်RU ဖြစ်ပါတယ် iPad တွေကနေလည်းအဲ့ဒီလုပ်လို့ရတယ်သူကတစ်မျိုးသူ့ရဲ့ version တွေကတော့နောက်ပိုင်းကျရင်ပြန်ပြောပေးပါမယ်လောလောဆယ်ဒီတိုင်းထားလိုက်မယ်ဟုတ်ပြီကျွန်တော်တို့ new project ကိုသွားမယ်စပြီးတော့မှ project တစ်ခုလုပ်တော့မယ်ဖုန်းနဲ့ပဲရိုက်ကင်မရာနဲ့ပဲရိုက် video edit လုပ်တော့မယ်ဆိုရင်ကျွန်တော် new project ကိုစပြီးတော့မှဖွင့်ရပါတယ်ကဲဟုတ်ပြီကျွန်တော် project အသစ်တစ်ခုကိုဖွင့်ပါမယ်ဟုတ်ပြီဖွင့်လိုက်တာနဲ့ interface လေးကိုကျွန်တော်တွေ့ရမှာဖြစ်ပါတယ်ဒီမှာကျွန်တော်တို့နာမည်လေးပြောကြည့်အောင်ဒီမှာကျတော့ menu bar လို့ခေါ်ပါတယ်ဒီမှာ menu bar ပေါ့နော် menu bar မှာဘာတွေရှိလဲဆိုတော့ import ရှိမယ် edit ရှိမယ် export ရှိမယ်၃မျိုးပဲရှိပါတယ် import ဆိုတာကတော့တခုခုစဖန်တီးတော့မယ်ဆိုရင်ကျွန်တော်တို့ရဲ့ footage ကိုယူရတဲ့နေရာဖြစ်ပါတယ်ဒီအောက်မှာ home နှိပ်လိုက်ပါ home နှိပ်ပြီးသွားရင်ကျွန်တော်တို့ဒီ file တွေတွားရှာလို့ရပါတယ်ဒီနေရာမှာကျွန်တော် file တွေတွားယူလို့ရတယ်ပြီးတော့ desktop မှာတွားထားလားပြီးတော့ document file မှာလားပြီးတော့ download နေရာမှာလားပြီးတော့ movies နေရာမှာလားယူရမယ့်နေရာဖြစ်ပါတယ် import လုပ်ရတဲ့နေရာဖြစ်ပါတယ်ဒါကြတော့ကျွန်တော်တို့ copy media ပြီးတော့ new bin ဆိုတာကတော့ folder အနေနဲ့ချပေးတာဖြစ်ပါတယ်ဒါကြတော့ create new sequence ဆိုတာကတော့ project ကိုအလုပ်လုပ်တဲ့နေရာ sequence ဖြစ်ပါတယ်သူ့ရဲ့ panel ကတော့နောက်ပိုင်းကျရင်ပြန်ပြောပြပေးပါမယ်အခုချိန်မှာတော့တိတ်ရေးမကြည့်သေးဘူးဒီတိုင်းပဲတီးလို့ရတယ် copy media ကျွန်တော်တို့ copy ကူးခြင်းတဲ့ media တွေပြီးတော့ new bin ဆိုတာကတော့ကျွန်တော်တို့ bin တစ်ခုဖန်တီးမယ်ဥပမာ project တစ်ခုလုပ်တော့မယ် import လုပ်တော့မယ်ပေါ့ဗျာ ECC မြန်မာ online project ဆိုပြီးတော့မှ new bin တစ်ခုလုပ်လိုက်တယ်ပြီးတော့ဒီမှာတစ်ခါတည်းပေးမယ် project name က ECC မြန်မာ online class ဆိုပြီးတော့မှ project name ထားလိုက်တယ်ဒါကြတော့ကျွန်တော်တို့ project တွေထားတဲ့ footage တွေပေါ့ကျွန်တော်နည်းနည်းလေးပြောင်းပေးမယ်နော်ဒါ video file ဆိုပြီးတော့မှထားလို့ရတယ် import လုပ်ရမယ့် file တွေအားလုံးကိုဒီနေရာမှာအကုန်ထည့်လို့ရတာဖြစ်ပါတယ်အထဲမှာလည်းအကုန်လုံးလုပ်လို့ရတယ်နော်ရှုပ်သွားမှာဆိုလို့ကဲဟုတ်ပြီစပြီးတော့မှ create လုပ်ကြည့်မယ် create လုပ်ရင်အောက်ဆုံးမှာ create လေးရှိပါတယ် okay create လုပ်သွားမယ်ဟုတ်ပြီဗျာကျွန်တော်တို့ဒီနေရာကို workspace လို့ခေါ်ပါတယ် workspace လို့ခေါ်တယ်ဒီမှာကျွန်တော်တို့ menu bar လေးမှာကြည့်အောင် menu bar မှာကျွန်တော်၃နေရာရှိတယ် import ရှိတယ် edit လုပ်တဲ့နေရာရှိတယ်ပြီးတော့ export ထုတ်တဲ့နေရာရှိတယ် export ဆိုတာကတော့ file တွေကိုဘယ် platform တွေထုတ်မှာလဲ YouTube တွေထုတ်မှာလား Facebook တွေထုတ်မှာလားဒါမှမဟုတ် Instagram Reels တွေထုတ်မှာလားဆိုတဲ့နေရာဖြစ်ပါတယ်ကျွန်တော်ထုတ်တဲ့အခါကျရင်ဒီနေရာကိုတွားအောင်မှာဖြစ်ပါတယ်ပြီးတော့ export ထုတ်တဲ့နေရာမှာဒီမှာကျန်တဲ့ menu bar လေးတွေကအလုပ်မလုပ်ပါဘူး
ဆိုတော့ကျွန်တော်တို့ edit ကိုပြန်သွားရင်ဒီမှာ essential ဒါကဘာလဲဆိုတော့ကျွန်တော်တို့ဒီအခုပြထားတဲ့ workspace အားလုံးကိုပြောင်းတဲ့နေရာဖြစ်ပါတယ် workspace ဆိုတာကတော့ edit လုပ်ရင်းနဲ့ sound effect တွေထည့်ခြင်းတဲ့အခါမှာ audio နေရာကိုတွားခြင်းတာတို့အဲ့ဒီနေရာမှာကျွန်တော်တို့အသုံးပြုရမယ့် panel လေးတွေအသင့်ပြုတ်လို့ပေးထားတဲ့နေရာလေးတွေဖြစ်ပါတယ်ဆိုတော့ကျွန်တော်တို့စမ်းကြည့်အောင် menu bar နေစပြောပေးမယ်နော် menu bar ဒီမှာ vertical ရှိတယ် vertical ဆိုတာကတော့ Instagram Reels တွေအတွက်ပေါ့နော်ဒီမှာကျွန်တော်တို့တွေ့ရမယ်ပြောင်းသွားတယ်ပုံစံတွေပြောင်းသွားတယ်ပေါ့နော်ပြီးတော့ editing သွားရင်ဒီမှာပုံစံတွေပြောင်းသွားပါတယ်ဟုတ်ပြီအဲ့ဒါကိုစမပြောခင်မှာကျွန်တော်ဆွမ်းနာတော့က essential ပထမဦးဆုံး essential ကနေစပြောပြပေးပါမယ်ဒီမှာကျွန်တော်တို့ file တွေအားလုံးကို audio ပဲဖြစ်ဖြစ်ကျွန်တော်တို့ YouTube က video တွေ download ဆွဲထားတဲ့ video file တွေအားလုံးကိုကျွန်တော်တို့ဒီနေရာမှာထားမှာဖြစ်ပါတယ် import media to start ဒီမှာ import လုပ်ရမယ်ပေါ့နော်ဒီလိုမထားခြင်းလဲကျွန်တော်တို့ဒါကိုပိတ်လိုက်လို့ရတယ်ဒီမှာသူ့ရဲ့ဒီမှာ option bar လေးမှာတွားပြီးတော့မှ close panel ဆိုပြီးတော့မှပိတ်လိုက်လို့ရတယ်ဒါကြတော့စဦးဆုံး project name ထားပြီးတော့မှဖွင့်တဲ့နေရာပေါ့နော်ဒါကြတော့ effect လို့ခေါ်တယ်ဒါကြတော့ frame ion ကျွန်တော်ကတော့ဝယ်သုံးထားတာဖြစ်တဲ့အတွက် frame ion ကအလုပ်လုပ်တာဖြစ်ပါတယ်ဒါပေမဲ့ကျွန်တော်ဘယ်လောက်ထိအသုံးမပြုလဲဆိုတော့ဒီမှာစိုင်းရင်တောင်မဝင်ရသေးဘူးပေါ့နော်ဒါကြတော့တိတ်အသုံးမများပါဘူးခုနောက်ပိုင်းထွက်2023နောက်ပိုင်းထွက်ဖြစ်တဲ့အတွက်မသုံးပြသေးပါဘူးဒါကတော့ advanced တွေမှာပြောပြပေးပါမယ်ဒါတွေအားလုံးကို panel လို့ခေါ်ပါတယ်ပြီးတော့နောက်တစ်ခုပြန်သွားကြည့်မယ်ဒါက source monitor လို့ခေါ်ပါတယ်ဒါက program monitor source monitor နဲ့ program monitor ရဲ့ကွာခြားချက်ကတော့ဘာလဲဆိုတော့ source monitor က edit မလုပ်ရသေးတဲ့ file တွေအားလုံးကိုကြည့်လို့ရတဲ့နေရာဖြစ်ပါတယ် program monitor ဆိုတာကတော့ edit လုပ်ထားတဲ့ color တွေထည့်တဲ့ sound effect တွေထည့်တဲ့နေရာကိုကြည့်ရတဲ့ monitor ဖြစ်ပါတယ်ပြီးတော့နောက်တစ်ခုက effect control ဆိုတော့ကျွန်တော်တို့ effect ထည့်တဲ့အရာအားလုံးကို control သွားလို့ရတဲ့ effect control ဖြစ်ပါတယ် Lumetri color ကျတော့ကျွန်တော်တို့ color တွေ researching လုပ်တဲ့အခါမှာ color grading color correction လုပ်တဲ့အခါမှာအသုံးပြုရတဲ့နေရာဖြစ်ပါတယ်ဒါကြတော့ essential graphic လို့ခေါ်တယ် essential graphic ကတော့ကျွန်တော်တို့ lower third တွေပြီးတော့ text animation တွေကိုထားတဲ့နေရာဖြစ်ပါတယ်ဒါကြတော့ essential sound effect လေးတွေ edit လုပ်ဖို့အတွက်နေရာဖြစ်ပါတယ်ဒါကြတော့ text လေးတွေရေးတဲ့နေရာဖြစ်ပါတယ်နောက်တစ်ခုက timeline ဒါ timeline လို့ခေါ်တယ်ဒီမှာရေးထားတယ်နော် no sequence မပါသေးဘူး timeline ဖြစ်တယ်ဒါကြီးတစ်ခုလုံးက timeline လို့ခေါ်တယ်ခလုတ်နှိပ်လိုက်ရင်ဒီတစ်ခုချင်းစီလှုပ်လိုက်ရင်ဒီမှာအပြာရောင်ကွက်လေးနဲ့4000ကွက်လေးနဲ့ပေါ်ပြပေးထားတယ်အဲ့ဒါဒီကျွန်တော်တို့ project panel ဖြစ်ပါတယ်ဒါကတော့ monitor panel ဖြစ်တယ်ဒါကတော့ essential graphic panel လေးဒါကြတော့ timeline ဖြစ်ပါတယ်